ာသတိပဋ္ဌာနသုတ်တံကိုအခြေခံ၍ဆင်းရဲခြင်းအကြောင်းဘယ်မှာတည်တယ်လဲဆိုတဲ့တရားရတနာဖြစ်ပါတယ်ဘုရားရှင်ကိုယ်တော်မြတ်ကသမုဒယသစ္စာအနိတ္တာမှာကတမိစ္ဆဘိကဝေဒုက္ခသမုဒယံအရိယသစ္ဆံခြေတယဟံတို့ဆင်းရဲခြင်း၏အကြောင်းအရိယတို့၏အမှန်တရားသည်အဘယ်တရားဖြစ်ပေသနည်းလို့ဘုရားရှင်ကမေးတော်မူပြီးတဲ့နောက်ယာယံတနာပောနောပဝိကာနန္ဒီရာဂသဟကတာတတရတတရပိနန္ဒီနေအကျင့်တနာသည်တဖန်ဘဝအတ္တကိုဖြစ်စေတယ်လိုခြင်းတယ်ချစ်တယ်တို့ခင်တယ်တို့ဆိုတဲ့တနာတရားဟာဘဝအတ္တကိုဖြစ်စေတဲ့တနာဖြစ်မယ်ဆိုရင်နန္ဒီရာဂသဟကတာနှစ်သက်ခြင်းနန္ဒီတက်မှတ်ခြင်းရာဂနဲ့တကွဖြစ်တဲ့တတရတတရပိနန္ဒီနေထိုးထိုးအာယုံထိုးထိုးဘုံဘဝတို့မှာနှစ်သက်တဲ့တဏတရားအဲ့ဒီတဏတရားရှိတယ်တဏတော့တဏပဲအဲ့ဒီတဏကတပံဘဝအတ္တကိုဖြစ်စေတဲ့တဏနှစ်သက်ခြင်းတက်မှတ်ခြင်းနဲ့တကွပြတဲ့တဏထိုးထိုးအာယုံထိုးထိုးဘုံဘဝတို့မှာနှစ်သက်တဲ့တဏအာယုံတွေနဲ့တွေ့လဲအာယုံတွေမှာနှစ်သက်တဲ့ဘုံဘဝတွေဆိုလဲလူဘဝနတ်ဘဝစသည်ဖြင့်အဲ့ဒီလိုဘဝတွေဘုံတွေမှာနှစ်သက်တဲ့တဏရှိတယ်ဒိဋ္ဌနာတရားဟာဆင်းရဲခြင်းအကြောင်းပဲဒိဋ္ဌနာကလည်းပဲကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုပြီးတော့သုံးပါရှိတယ်ကာမတဏ္ဏကကာမဂုဏ်အာယုန်တွေနဲ့ဆက်ရက်တဲ့တဏ္ဏကာမဂုဏ်အာယုန်တွေမှာလိုချင်တတ်တဲ့တဏ္ဏတတ်မှတ်တတ်တဲ့တဏ္ဏပဲအဲ့တော့အစင်းဆိုလဲအစင်းရူပယုံမှာနှစ်သက်တတ်တယ်အတန်ဆိုလဲနှစ်သက်တာပဲအနံ့အာယုံရလဲနှစ်သက်တတ်တယ်အရတာအာယုံမှာလဲနှစ်သက်တတ်တယ်အထီတွေ့ဖုတ္တပါယုံမှာလဲနှစ်သက်တတ်တယ်ဒီတော့သူကအဲ့ဒီအာယုံတွေမှာကာမဂုဏ်အာယုံဆိုတဲ့ဒီ၅ပါးအာယုံကာမဂုဏ်နဲ့ဆက်ရှင်နေတဲ့တဏ္ဍတရားပဲဒါကိုကာမတဏ္ဍလို့ခေါ်တယ်ဘဝတဏ္ဍကတော့ရူပဘဝအရူပဘဝဆိုတဲ့ဘဝတွေကိုတောင့်တတာရူပဗျမာတွေအရူပဗျမာတွေဒီလိုဘဝတွေကိုတောင့်တသလိုသူကဇံတွေကိုလည်းပဲရကျင်တဲ့အခါဒါဘဝတဏ္ဍပဲဇံဆိုတာလေရူပဇံအရူပဇံလို့ရှိနေတာရောရူပဘုံဘဝအရူပဘုံဘဝကိုတောင့်တသလိုရူပဇံအရူပဇံတို့ကိုလည်းရခြင်းလို့တောင့်တနေတဲ့အခါမှာတတ္တရာဒိဋ္ဌိနဲ့တကွရှင်တွဲဖြစ်နေတယ်ဘဝရှိသေးတယ်တတဝမြဲတယ်ဆိုတဲ့အဲ့ဒီအယူပါနေတဲ့အတွက်ကြောင့်ဘဝတဏဝိဘဝတဏကတော့ဒီဘဝပြီးရင်ဘာမှဖြစ်เสียအကြောင်းမရှိဘူးဒီဘဝပြီးပြီးတာပဲဆိုတဲ့အုတ်စေတာဒိဋ္ဌိဆိုတော့တတ္တဝသေးရင်ပြတ်တာပဲဆိုတဲ့ဒိဋ္ဌိနဲ့ရှင်တွဲဖြစ်တဲ့တောင့်တမှုအဲ့ဒါကိုဝိဘဝတဏလို့ခေါ်တယ်။သူကအကြောင်းလဲမသိအကျိုးလဲမသိပဲထင်မိထင်ရဒီဘဝပြီးဘာမှဖြစ်เสียအကြောင်းမရှိဘူးလို့အကြောင်းယုတ်တိမရှိပဲတမင်ကိုသူလိုချင်တဲ့အတိုင်းတောင့်တလာဆွဲလန်းတာဒါပြီးဘာမှမဖြစ်ချင်တော့တဲ့အတွက်ကြောင့်ဒီဘဝပြီးပြတ်တာပဲဒီဘဝမှာလုံချင်တာလုံနောင်ဘဝမှာခံစရာလည်းမရှိဘူးစံစရာလည်းမရှိဘူးဆိုတဲ့အယူမျိုးအဲ့ဒီလိုဆွဲလန်းပြီးတော့ဖြစ်တဲ့သဘောကိုဝိဘဝတဏလို့ခေါ်တယ်အကြောင်းအကျိုးသိလို့လည်းမဟုတ်သစ္စာလေးပါးကိုသိလို့လည်းမဟုတ်သူဘာသာသူကိုတရားနဲ့မရှင်ပဲကို
အတ္တကိုစွဲပြီးတော့တာကိုယ်အလိုဆန္ဒကိုစွဲပြီးတော့တာဖြစ်တဲ့တဏှာဖြစ်တဲ့အတွက်ကြောင့်ဝိဘဝတဏှာလို့ခေါ်တယ်အဲ့ဒီတဏှာ၃ပါးကတတ္တဝါတွေကိုတန်တရာမှာရှေးအောင်လို့ဆန့်ပေးလိုက်တာပဲအလိုလိုမှဘဝရှိတာကဆင်းရဲပါလို့ပြောတဲ့ကြားထဲမှာသူကတတန်းရှည်ကြတော့ပြမဘုံဘဝကိုတောင့်တရင်တောင့်တနေပြန်ရောအဲ့ဒီပြမဘုံဘဝမှာပြီးပြတ်သွားတာမဟုတ်ဘူးအဲ့ဒီကပြန်လာတဲ့အခါကာမဘုံကိုပြန်ရောက်သေးတာပဲဘဝကမပြတ်သေးဘူးကိလေသာကမပယ်သေးဘူးရုပ်စွာအစုံဒိဋ္ဌိနဲ့ဝိသိကိစ္စကိုတောင်မပယ်သေးဘူးမပယ်သေးဘဲနဲ့လောကီဇံတွေကိုအာထုတ်ပြီးမြမပြမအေးအေးဆေးဆေးသွားနေကြတယ်တတန်းကလည်းကဘာပေါင်းများစွာရှည်ကြတဲ့တတန်းအဲ့တော့သူကလိုချင်စိတ်ဖြစ်အဲ့ဒီလိုလိုချင်စိတ်ဖြစ်တော့သွားရတာပဲရလိုက်တော့ပြတ်သွားသလားဆိုတော့မပြတ်ဘူးအဲ့ဒီမြမဘုံဘဝကနေပြီးတော့တတန်းကုံသွားတဲ့အခါမြမပြမဖြစ်လောက်တဲ့ကံကုံသွားတဲ့အခါကာမဘုံကိုပြန်ရောက်လာတတ်တယ်အဲ့ဒီကာမဘုံမှာဆင်းရဲမျိုးစုံကြုံရအောင်ပါပဲစိတ်ထားဖြောင်းရင်ဖြောင်းစိတ်ထားမဖြောင်းရင်အပေပြန်ကြသွားနိုင်တယ်စိတ်ထားဖြူရင်ဖြူစိတ်ထားမဖြူမိတဲ့အခါအပေပြန်ကြသွားနိုင်တယ်တဘဝထဲမှာတော့မနှစ်ပိုင်းမှာစိတ်ထားဖြူနေပေမဲ့ညနေပိုင်းဖြူခြင်းမဖြူလားမနှစ်ပိုင်းမှာစိတ်ထားဖြောင်းနေပေမဲ့ညနေပိုင်းမှာစိတ်ထားဖြောင်းခြင်းမှာဖြောက်တာအဲ့တော့တဘောကကူးသွားတဲ့အခါကိုဖြစ်ခြင်းတဲ့စိတ်နေစိတ်ထားအတိုင်းဖြစ်လိမ့်မယ်လို့ဘယ်ပြောလို့ရမလဲဒါကြောင့်မလို့ကိုဘဝတစ်ခုထပ်ရခြင်းဟာကြောက်เสียရကောင်းတာဒါဟာချောင်းလန်တာမဟုတ်ဘူးယုတ်တိတဘောကအရာကိုပြောတာဘဝတစ်ခုထပ်ဖြစ်ဖို့အကြောင်းရှိနေသေးတယ်ဆိုရင်အဲ့ဒီဘဝကိုရရင်ပရိသန္တေနေတဲ့ဒုက္ခကစပြီ။ပုံမင်းခြင်း၊သေဆုံးခြင်း၊ရှင်ကွဲကွဲခြင်း၊သေကွဲကွဲခြင်းအပေါင်းကျင်တဲ့သူတွေနဲ့ပေါင်းရခြင်းမကြုံကျင်တဲ့လောကရန်တွေနဲ့ကြုံရခြင်းဆိုတဲ့ဒီဒုက္ခတွေပြန်ရအောင်ပါကို။အဲ့ဒီဒုက္ခတွေရတာပျော်စရာမှမဟုတ်တာ။အဲ့တော့ဘဝတစ်ခုထပ်ရတယ်ဆိုတာဆင်းရဲတွေထပ်ရဖို့ပဲ။ဒါကြောင့်မလို့ဒီဆင်းရဲတွေရဲ့အကြောင်းကိုပင်ရမှာဒီဆင်းရဲတွေကိုပေးနေတဲ့တရားခံကဘာတူလဲဒါကိုရှာတော့ကာမတဏှာကိုသွားတွေ့တယ်ဘဝတဏှာကိုသွားတွေ့တယ်ဝိဘဝတဏှာကိုသွားတွေ့တယ်ပရိထာယမှာကကာမဂုဏ်တွေကိုတတ်မှတ်နေတဲ့တဏှာကိုတော့ဆင်းရဲရဲ့အကြောင်းလို့အတိများကြတယ်အတိလွယ်ကြတယ်အဲ့တော့တမထအားထုတ်ပြီးတော့ဇန်တွေရတယ်တမာတိရတာပေါ့ဇန်ဆိုတာတမာတိပဲအဲ့ဒီတမာတိမှာဝိတဝိစာရပိတိဒုက္ခဧကကတာဆိုတဲ့ဇန်ရင်္ဂါလေးတွေပွားပြီးတော့ငြိမ်သက်နေတဲ့အရာတာကိုတတ်မှတ်နေတယ်လိုချင်နေတယ်ဒါလည်းရပြီးပြီရပြီးတော့နောက်တစ်ခါအဲ့ဒီတမာတိကိုလိုချင်နေတယ်ကျတော့ဒီလိုဖြစ်တာကိုကဇံမှာတတ်မှတ်တာဇံကိုလိုလားတာအဲ့တော့ဇံကိုလိုလားတာမကောင်းဘူးလားဆိုတော့သူကငြိမ့်အေးမှုကိုရတာမှန်ပေမဲ့ဝိစင်ရဲ့ကထွက်မြောက်တဲ့အကြောင်းကမဟုတ်ပြန်တော့ဘုရားရှင်ကအဲ့ဒီဇံတွေကိုတောင့်တတာကိုမချီးကျူးပါဘူးဝိစင်ရဲ့မပြတ်သေးတဲ့အတွက်ကြောင့်ဒါကြောင့်အဲ့ဒီဇံတွေကိုတောင့်တနေတဲ့သဘောတရားကဘဝတဏှာလို့ဆင်းရဲရဲ့အကြောင်းပဲနောက်ထပ်ဆင်းရဲဖြစ်သောရူပပြမဘုံအရူပပြမဘုံဆိုတဲ့ဘုံဘဝတွေကိုရောက်ရအောင်မှဖြစ်တဲ့အတွက်ဘဝတစ်ခုထပ်ရခြင်းဟာချမ်းသာမဟုတ်ဘူးဘဝတစ်ခုထပ်ရခြင်းဟာဆင်းရဲကိုရခြင်းသာဖြစ်တဲ့အတွက်ကြောင့်
ဒါဆင်းရဲရဲ့အကြောင်းတရားပယ်ရမယ်တရားပဲလို့ဘုရားဟောခြင်းဖြစ်တယ်။ဥစေတာဒိဋ္ဌိနဲ့ရှင်ပြီးဖြစ်တာကတော့များသောအားဖြင့်လူမိုက်တွေပေါ့ဒီဘဝအတွက်လည်းသိပြီးတော့အလေးအနက်ထားတာမဟုတ်။နောင်ဘဝဆိုတာလည်းယုံကြည်ချက်ထားတာမဟုတ်။ကိုယ်ဝမ်းဝဖို့အတွက်ကိုလိုချင်တာလုပ်မှာပဲ။ကိုယ်ဘဝနဲ့ကိုပြောချင်တယ်လို့ပြောမှာပဲ။ကိုနေချင်တယ်လို့နေမှာပဲ။ဒီဘဝပြင်ဘာမှလည်းခံစားစရာမှမရှိတာ။နောက်ထပ်ဘာမှလည်းဖြစ်စရာမှမရှိပဲ။အဲ့တော့ကိုမှန်တယ်ထင်တာကိုလုံးမှာပဲ။အဲ့ဒီလိုနေတဲ့သူများမှဖြစ်တဲ့တဏှာတရားပဲ။ပုစေတာဒိဋ္ဌိနဲ့တကွဖြစ်သောတဏှာတရားဝိဘဝတဏှာလို့ခေါ်တယ်။ဒီတော့ဖြစ်မြတ်စွာဘုရားကဒီတဏှာတွေကဘယ်မှာဖြစ်တာလဲ။ဘယ်မှာတည်တာလဲလို့ဟောပြ။အာခောပနေတာဘိကဝေတဏှာကထဥပ္ပစ္စာမနာဥပ္ပစ္စတိအဲ့ဒီတတ်မှတ်တဲ့တဏှာတရားကဘယ်မှာဖြစ်တာလဲကထနေဝိတာမနာနေဝိတတိဘယ်မှာကိန်းတာလဲဘယ်မှာတည်တာလဲလို့မြတ်စွာဘုရားကမေကွန်စတင်မေးပြီးတော့တရားဟောပြတယ်အကြောင်းတော်သိပြီးကာမတဏှာဟာဆင်းရဲကိုပေးတဲ့အကြောင်းဘဝတဏှာကလည်းဆင်းရဲကိုပေးတဲ့အကြောင်းဝိဘဝတဏှာကလည်းဆင်းရဲကိုပေးတဲ့အကြောင်းဒါဖြစ်ရင်အဲ့ဒီအကြောင်းတရားတွေကဘယ်မှာဖြစ်တာလဲအဲ့ဒီအကြောင်းတရားတွေကဘယ်မှာတည်တာလဲအကြောင်းကိုဘယ်တော့မှာဘယ်တော့မှာဆိုတော့ဘယ်နေရာမှာရှိတယ်လဲသိမှာဘယ်လိုရမှာပေါ့ကိုရှင်းပြချင်တဲ့ခလုတ်ကတဲ့ကဘယ်နေရာမှာရှိတယ်လို့သိမှာရှင်းလို့ရမှာပေါ့ပိုပယ်ခြင်းနဲ့ယံသူကဘယ်မှာနေတယ်ဆိုတာသိမှာဒီယံသူကိုပယ်လို့ရမှာပေါ့ဒါကြောင့်ဆင်းရဲရဲ့အကြောင်းတရားတွေဘယ်မှာဖြစ်တယ်လဲဆိုတာကိုသိဖို့လိုတဲ့အတွက်ကြောင့်ဘုရားရှင်ကဟောရခြင်းဖြစ်တယ်ယံလောကေပိယရူပံတာတရူပံလောကမှာချစ်အပ်သောသဘောတရားများအာယအတောသဘောတရားများဆိုတာရှိတယ်ဣထေသာတဏဥပ္ပစ္စမာနာဥပ္ပစ္စတိဣထအဲ့ဒီချစ်ခင်ပွဲသဘောတရားတွေတာယဝေသဘောတရားတွေမှာတာတဏထိုဆင်းရဲရဲ့အကြောင်းဖြစ်တဲ့တတ်မှတ်ခြင်းတဏတရားဟာဥပ္ပစ္စမာနာဖြစ်ရမယ်ဆိုရင်ဥပ္ပစ္စတိဖြစ်တယ်ဣထအဲ့ဒီချစ်အပ်တာယအပ်တဲ့သဘောတရားတွေမှာနိဝိတာမနာကိန်းရမယ်ဆိုရင်နိဝိတတိကိန်းတယ်တည်ရမယ်ဆိုရင်အဲ့ဒီမှာတည်တာအဲဒါလောကမှာကြည်လိုက်ရင်ချစ်စရာကောင်းတဲ့သဘောလေးတွေရှိတယ်တာယာဘွယ်ကောင်းတဲ့သဘောလေးတွေရှိတယ်အဲ့ဒီချစ်စရာတာယာဘွယ်သဘောလေးတွေမှာလိုချင်တယ်ဆိုတဲ့တဏချစ်တယ်ဆိုတဲ့တဏတတ်မှတ်တာယာတယ်ဆိုတဲ့တဏသွားဖြစ်တာပေါ့အဲ့တော့အညီရှိရင်ရှင်အောင်တလို့ပေါ့ချစ်ခင်ပွဲအာယုံတွေဟာဒါအညီတွေပဲအဲ့ဒီမှာတဏဆိုတဲ့ရှင်ကသွားအောင်တာပေါ့အညီရှိတဲ့နေရာမှာရှင်ရောက်သွားတယ်ချစ်ခင်ပွဲနှစ်သက်ပွဲဆိုတဲ့သဘောတရားတွေမှာတဏကတ်သွားတယ်အဲ့တော့တဏပျော်တဲ့နေရာဟာချစ်ခင်ပွဲကောင်းတဲ့အာယုံတာယာဝဲကောင်းတဲ့အာယုံတွေပဲအဲ့ဒီမှာတဏကဖြစ်တယ်အဲ့ဒီမှာတဏတည်တယ်ဂိမ်းတယ်ဒီတော့ပညာနဲ့ဆင်ခြင်ပြီးတော့ဆင်းရဲရဲ့အကြောင်းကိုရှင်းဖို့ဆင်းရဲရဲ့အကြောင်းကိုပယ်တတ်ဖို့လိုက်ရှာလိုက်တဲ့အခါမှာဘယ်နေရာမှာရှာမလဲဆိုတာကိုသိသွားချစ်ခင်ပွဲတာယာပွဲသဘောတရားတွေရှိတဲ့နေရာမှာရှာမယ်အဲ့လိုရှာပြီးတော့မှတည်တဲ့အချိန်မှာပယ်လိုက်မယ်ဒါဆင်းရဲကုန်အောင်ကြိုးစားဖို့အတွက်နောက်ထပ်ခြေလမ်းတစ်ခုပဲဆင်းရဲခြင်းတရားတွေကိုတော့သိခဲ့ပြီပရိသန္တေနေခြင်းဆင်းရဲတွေအိုခြင်းဆင်းရဲတွေတေခြင်းဆင်းရဲတွေ
တိခဲ့ပြီးဒါတွေကဆင်းရဲပြီးရင်စိုးရင်ရတဲ့ဆင်းရဲငိုကြွေးရတဲ့ဆင်းရဲကိုယ်ဆင်းရဲမှုဆင်းရဲစိတ်ဆင်းရဲမှုဆင်းရဲပြင်းစွာပင်ပန်းတဲ့ဆင်းရဲဒါတွေတိခဲ့ပြီးပြီအပိယဟိတံဘယောကဆင်းရဲအချင်းမနဲ့တတ်တဲ့အာယုံတွေနဲ့ပုဂ္ဂိုလ်တတ္တဝါတွေနဲ့အတူနေရတာနပိယဟိဝေဘယောကဆင်းရဲချစ်ခင်နဲ့တတ်တဲ့သူကိုအချိုးကိုလိုလားတဲ့သူတွေနဲ့ဝေးရတာခွဲရတာတောင်းတာတိုင်းမရနိုင်တဲ့ဆင်းရဲတွေကိုသိခဲ့ပြီးပြီအဲ့တော့သိရမယ့်ကိစ္စကကိုယ်တန်တာမှာဒါတွေဟာဆင်းရဲပဲလို့ဆင်ခြင်ခဲ့ပြီးပြီတွေ့အောင်လဲရှာပြီးပြီကိုယ်ခန္ဓာမှာကိုယ်ဘဝထဲမှာဆင်းရဲတွေရှာကြည့်ကိုယ်တွင်အစ္စတမှာတွေ့ပြီးတော့ကိုယ်အပဘေဒတန်တာမှာလဲဆင်းရဲတွေကိုမြင်အောင်လိုက်ကြည့်ဖြစ်နေတာတွေကဆင်းရဲပဲပြက်နေတာတွေကဆင်းရဲပဲဥပါဒနာခန္ဓာ၅ပါးစလုံးဟာဆင်းရဲပဲရှာကြည့်တယ်ဆင်းရဲကိုတွေ့သွားအခုသူ့အကြောင်းကိုရှာတယ်ဆင်းရဲတွေကိုသိပြီးသွားပြီဒီဆင်းရဲတွေကဘာသူပေးတာလဲကိုယ်ပါကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဖြစ်တယ်ဒါမောင်မြကြောင့်လားမလှကြောင့်ဖြစ်တဲ့ဆင်းရဲလားပုဂ္ဂိုလ်ဆွဲတတ္တဝါဆွဲရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်တွေကိုလိုက်လက်ညှိုးထိုးနေတယ်တကယ်တမ်းယထာဘုဒ္ဓကြာကြာလဲဆင်ကျင်လိုက်ကုန်အဲ့ဒီကြုံတဲ့ဆင်းရဲတွေဟာကိုယ်ဘယောကမကင်းဘူးကိုယ်စနက်မကင်းဘူးကိုယ်စနက်ဆိုတဲ့နေရာမှာတော့ကိုယ့်ရဲ့ခန္ဓာကဖြစ်ပေါ်လာတော့လိုချင်တယ်ဆိုတဲ့တဏှာကြောင့်ပဲဒီတော့လိုချင်တော့ဒီဆင်းရဲတွေရတယ်မလိုချင်တော့ရင်ဒီဆင်းရဲတွေမရဘူးဆိုတဲ့ရှင်းလင်းတော့အဖြေကိုရတဲ့အခါမလိုချင်တော့ရအောင်အဲ့ဒီလိုချင်မှုတရားကိုပယ်နိုင်ရအောင်ဆင်းရဲရဲ့အကြောင်းဘယ်နှမှာရှိတာလဲရှာကြတော့မှာရှာပြီးတော့ပယ်တတ်ရမှာသူနေတဲ့နေရာပြီးတော့မှာသူ့ကိုရှင်းနိုင်မှာသူ့ကိုဖယ်ရှားနိုင်မှာအဲ့တော့ဘုရားရှင်ကထပ်ဟောတယ်ကိဉ္စလောကေပိယရူပံတာတာရူပံဖြစ်ရသောတဘောတာယာသောတဘောဆိုတာလောကမှာဘယ်တရားတွေလဲဖြစ်ရသောသဘောရှိတဲ့တရားတွေကိုရှာမယ်။ဘာယာအပ်တဲ့သဘောရှိတဲ့တရားတွေကိုရှာမယ်။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာတွေကတဏှာရဲ့အိမ်တွေတဏှာနေတဲ့နေရာတွေအေကမမြတ်စွာဘုရားကသက္ခုလောကေပိယရူပံသာတာရူပံသက္ခုပတာရာတိဟုသောမျက်စိအကြည်ဓာတ်ယုတ်ဟာလောကမှာချက်တော့သဘောရှိတဲ့တရားပဲ။တာယာအတော့သဘောရှိတဲ့တရားပဲ။ဘာကြောင့်လဲဆိုတော့ကိုယ်မျက်စိကိုကိုယ်မှန်တယ်မှာပြန်ကြည့်တဲ့အခါဒါငါးမျက်လုံးဆိုပြီးတော့ဆွဲလန်းတယ်။ပဂရိဒီတိုင်းနေရင်တခြားသောအစင်းတွေကိုမြင်နေတဲ့နေရာမှာလဲငါးမျက်လုံးနဲ့မြင်နေတာမျက်လုံးကငါဥစ္စာလို့အဲ့ဒီလိုဆွဲနေတာကိုဒီတော့မျက်လုံးကလည်းဆွဲလို့ရတဲ့တရားဆွဲเสียရကောင်းတဲ့တရားပဲကိုမျက်စိကိုကိုဆွဲလန်းတဲ့သူတွေကြီးပဲအဲ့တော့ဒီမျက်စိဟာချစ်ရတာရအတော်သဘောရှိတဲ့တရားဖြစ်တယ်ဒါကြောင့်အစ်ထအဲ့ဒီချစ်ရတာရအတော်သဘောရှိသောမျက်စိမှာတာတနာထိုတနာတရားသည်ဥပ္ပစ္စမနာဖြစ်သည်ရှိသောဥပ္ပစ္စတိဖြစ်၏အစ်ထဤမျက်စိတည်းဟူသောသကုပတာရာယုံမှာနိဝေတမာနာဂိမ့်တည်ရှိသောနိဝေတတိဂိမ့်၏အဲ့တော့တဏှာနေတဲ့နေရာတစ်ခုတွေ့သွားတယ်ဘယ်နေရာမှမဟုတ်ကိုယ်ခန္ဓာမှာရှိတဲ့မြင်ရတဲ့မျက်စိအကြည်ဓာတ်တည်းဟူသောသကုပတာရာယုံပဲလို့သွားတွေ့အဲ့ဒီသကုပတာရာယုံမှာတဏှာလာဖြစ်တယ်ဘာမျက်စိလို့စွဲတတ်တယ်ငါပိုင်ငါဆိုင်လို့ဆွဲတတ်တယ်။အမှန်တော့သက္ခုပတာရာယုတ်ဥပါဒာယုတ်တတ္တတာဖြစ်တယ်။မဟာဘုတ်၄ပါးပေါ်မှာမိတီနေသောအကြောင်းကြောင့်ဖြစ်ပေါ်လာသောအကျိုးယုတ်တရားသာဖြစ်တယ်လို့ရှုဝါမှာကိုမမြင်ဘူး။မမြင်တဲ့အတွက်ကြောင့်ငါမျက်လုံးငါ
ငါမြင်တာအဲ့ဒီမြင်နေတာကငါကိုယ်တိုင်ပဲလို့ဆွဲလာတယ်အဲ့မှာတဏှာသွားကိန်းတော့လာပြီးတော့ငါမျက်လုံးလေးကဘယ်လိုအကြည်တက်ကောင်းတယ်မှန်တယ်မှာကြည်ပြန်တော့လဲငါမျက်လုံးလေးကဘယ်လိုဆွဲဆောင်မှုရှိတယ်အဲ့တော့ဒီမျက်လုံးနဲ့မြင်နေတာတွေ့နေရတာတွေဟာဒါငါရဲ့အစွမ်းပဲငါရဲ့ကံပဲစသဖြင့်ပေါ့မျိုးစုံမျက်စိနဲ့ပတ်သက်ပြီးတော့တတ်မှတ်မှုတွေဖြစ်ပြီးတော့ဒီနေရာမှာတဏှာကိုတွေ့တော့အဲ့နေရာမှာပဲပယ်ရတော့မှာပေါ့ဘူးလောလောဆယ်တဏှာနေတဲ့နေရာကိုရှာတာကိုရှာတော့သူနေတဲ့နေရာတွေ့သွားပြီဒီနေရာမှာဆင်းရဲခြင်းရဲ့အကြောင်းတွေဖြစ်တာပဲလို့အကြောင်းကိုသိဖို့စူးစမ်းရတော့အဲ့နေရာမှာပဲတွေ့တယ်ဆိုရင်ဒီနေရာမှာပယ်ဖို့စူးစမ်းရမှာဒီမှာကတော့ဘုရားရှင်ကဆင်းရဲခြင်းရဲ့အကြောင်းဖြစ်တဲ့ကာမတဏှာဘဝတဏှာဝိဘဝတဏှာတို့ဟာဘယ်နေရာမှာရှိကြတယ်လို့ပြတာအဲ့တော့မျက်စိမှာတဏှာဖြစ်တတ်သလိုသောတံနာအကြည်တတိဟူသောသောတာပတ္တာတာမှာလည်းတဏှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကိုယ်နာနေရွက်ကအတွင်းထဲကကြားနိုင်တဲ့သောတာပတ္တာတာဆိုတဲ့အကြည်တရုပ်ရဲ့အဲ့ဒီရုပ်ကအဓိကပေါ့။နောက်ကိုယ့်ရဲ့နာပုံတရံပြန်နေရွက်ကြီးနဲ့ဆွဲပြီးတော့အဲ့လိုပေါင်းပြီးတော့လဲဆွဲနေကြတာ။ဒီနာလေးကငါရဲ့နေရွက်အိပတာရာယုငါးပါးကိုပဲငါဆွဲနဲ့ဆွဲကြားနိုင်တဲ့အားကိုမိပြီးတော့လဲဆွဲလန်းအဲ့လိုဆွဲလန်းနေတဲ့အတွက်ကြောင့်နားမှာတဏှာတည်တယ်တဏှာနေတဲ့နေရာကိုသွားတွေ့တယ်အဲ့နားမှာငါဥစ္စာငါငါအတ္တဆိုပြီးတော့ဆွဲလန်းမှုတွေလာဖြစ်တယ်ငါဥစ္စာဆိုပြီးတော့ဆွဲတဲ့တဏှာဒီမှာလာကိန်းတယ်အဲ့လိုသွားတွေ့တော့တော့နာဟာငါဥစ္စာလို့ဖြစ်ရင်နာမှာတဏဖြစ်နေပြီလို့သိပေးရဆင်းရဲခြင်းအကြောင်းကားတော့နာမှာတွေ့ပြီတွေ့အောင်လည်းပဲညာနဲ့ဆင်ခြင်းပြီးတော့အမြဲကြည့်နေရရိုးရိုးနားထောင်နေတာမဟုတ်ဘူးငါနာနဲ့နားထောင်နေတာငါနာနဲ့ဆက်ဆက်ကြားတာစသည်ဖြင့်အဲ့လိုနေရာမျိုးတွေမှာတတိလွတ်သွားပြီငါနာလို့ဆွဲသွားတာ ਨੇ အဲ့ဒီအချိန်မှာတဏှာရှိနေပြီလို့တဏှာကိုမြင်လိုက်ပြီဆင်းရဲရဲ့အကြောင်းကိုမြင်လိုက်ပြီဒါကိုကဆင်းရဲခြင်းအကြောင်းတရားကိုသိတဲ့အတွက်ဉာဏ်ပေါ်လာတာပဲဒါရလကောင်းပဲတာမန်အချိန်ထက်တော့ပို့ပြီးတော့အကျိုးရှိသွားတာအဲ့တော့ဆင်းရဲခြင်းရဲ့အကြောင်းတရားကနာမှာဖြစ်တယ်လို့ကာဏကာဏပတာရမှာလည်းပဲတဏှာဖြစ်တယ်။ကာဏပတာရကလည်းချစ်ရသောသဘောရှိတယ်။ပါရအသောသဘောရှိတယ်။အနတ်ခံလို့ရနိုင်သေးသမျှငါနှာခေါင်းငါအနတ်ခံနေတာနဲ့ဆွဲနေတာပဲ။နှာခေါင်းကိုအကြောင်းပြုပြီးတော့တတ်မှတ်မှုဖြစ်နေတာပဲ။အဲ့လားဆိုလို့ရှင်နှာခေါင်းမှာဆင်းရဲခြင်းအကြောင်းတရားတဏှာတရားဖြစ်နေပြီလို့သိပေးလိုက်ရဘယ်မှာမှဖြစ်တာမဟုတ်ဘူးဒီနှာခေါင်းကိုမှီပြီးတော့တဏှာဖြစ်ပြီအဲ့တော့တဏှာနေတဲ့နေရာကိုတိသွားဖို့လိုတယ်ကိုကဒီတဏှာကိုပယ်ဖို့ကြိုးစားမှာကိုသူရှိတဲ့နေရာအခုတိသွားတော့အကျိုးထူတာပေါ့သူဟာနှာခေါင်းကိုမှီပြီးတော့လည်းဖြစ်တာပါလားလို့သိတယ်နောက်တစ်ခါရှားရှားလည်းချစ်ရတော့တာယာပွဲသဘောရှိတော့သဘောဖြစ်ဒီရှာနဲ့အရာတာတွေကိုကောင်းကောင်းခံနိုင်တဲ့အချိန်မှာကိုရှာကိုတတ်မှတ်နေတာပဲရှာရဲ့ပဂတိပုံတရံကိုကြည့်ပြီးတော့လဲဟောကိုရှာလေးကနင်းနေရဲ့ရဲ့လေးကိုရှာလေးကနူးနူးညံ့ညံ့လေးအဲ့လိုမျိုးနဲ့လဲရှာကိုဆွဲတာပဲတဲ့ပြီးတော့ရှာရဲ့ပုံတရံအရာတော်ရဲ့၎င်းရှာရဲ့အရာတာခံနိုင်စွမ်းအားကြောင့်တော်၎င်းငါရှာလို့ဖြစ်လိုက်တာနဲ့ရှာကိုအကြောင်းပြုပြီးတဏှာဖြစ်လာတယ်။ဒါကြောင့်တဏှာသည်အခု
ဇိဝပတာရဆိုတဲ့ရှာမှာဖြစ်ပြီးဇိဝပတာရဆိုတဲ့ရှာမှာတီးပြီးကိမ့်ပြီးကိမ့်တယ်ဆိုတာသူ့ကိုအကြောင်းပြုပြီးတော့ကိမ့်တာကိုပဲပြောတာပါတဏှာဆိုတာကတော့အမှန်တော့နတ်တရားဇိဝပတာရကယုတ်တရားတဲ့ဇိဝပတာရကြီးအပေါ်မှာတော့နတ်တရားကလာတီးတာမဟုတ်ပေမဲ့ဒါကိုအကြောင်းအကျိုးဆက်ပြီးတော့ပြောခြင်းသာဖြစ်တယ်ဇိဝပတာရဆိုတဲ့ဒီရှာအခြေတက်ရုပ်ကိုအကြောင်းပြုပြီးတော့အခုတဏှာဆိုတဲ့ငါဆွဲဆွဲတော့ငါဥစ္စာလို့ဆွဲတော့တဏှာတရားတက်မှတ်တဲ့တဏှာတရားပေါ်ပေါက်လာတော့တာအဲ့တော့တဏှာဘယ်မှာရှိတာလဲဒီရှာမှာလာရှိတယ်ရှာကိုမှီပြီးတော့သူပေါ်လာတတ်တယ်တိသွားနောက်တစ်ခါကာယပတာရခန္ဓာကိုယ်မှာအစိုးတက်ရှိတဲ့နေရာမှတ်သမျှဟာအဲ့ဒါကာယပတာရရုပ်ပဲအစိုးတက်ရှိရင်အထီမှန်သိတယ်အထီမှန်သိတဲ့နေရာမှတ်သမျှကာယပတာရရုပ်ပဲတဏှာဘယ်မှာတည်တယ်လဲဆိုတော့အဲ့ဒီမှာတည်တယ်ဒီကိုအခြေတက်ကိုကချစ်အပ်ตายအပ်တော့တဘောသူရဲ့ပဂရိအစင်းကိုကြည့်ပြီးတော့လေကာယပတာဓာအစိုးတက်ရှိတဲ့နေရာမှာသမ ्या ငါကိုလို့အဲ့လိုตายရတယ်။အဲကြောင့်ကာယပတာဓာကိုအကြောင်းပြုပြီးသူ့ရဲ့တဏ္ဍာကိုကြည့်ပြီးတော့လေတဏ္ဍာဖြစ်တယ်လို့သူ့ရဲ့ထိနိုင်စွမ်းအားခံစားနိုင်စွမ်းအားကိုအခြေပြုပြီးတော့လေပဲတဏ္ဍာဖြစ်တယ်။ဒါကြောင့်ကာယပတာဓာဟာတဏ္ဍာဖြစ်တဲ့နေရာတဏှာတည်တဲ့နေရာသူ့ကိုအကြောင်းပြုပြီးတော့တဏှာဖြစ်တတ်တယ်ဆိုတော့တဏှာနေတတ်တဲ့နေရာတွေကိုသိလာတာအကျိုးထူတာပေါ့ဆင်းရဲခြင်းရဲ့အကြောင်းတရားရှိနိုင်တဲ့နေရာကိုသိရခြင်းဟာဒါအကျိုးထူတာပေါ့ဉာဏ်ပေါ်လာတာပဲနောက်တစ်ခါမနောလောကီပြိယာရူပံတာတရူပံစိတ်ကလည်းချက်ပါရအတော်သဘောရှိတယ်အဲ့ဒီစိတ်ကလေးနဲ့တည်တယ်တွေးတယ်ကြံတယ်စသည်ဖြင့်မျိုးစုံဖြစ်နေတော့စိတ်ကိုအကြောင်းပြုပြီးတော့ပဲတတ်မှတ်ခြင်းတွေဖြစ်ရဒီစိတ်ကိုအခြေပြုပြီးတော့ပဲတဏှာတွေပေါ်ရတယ်ဒါကြောင့်မနောဓိဟူသောစိတ်ဟာတဏှာရှိတဲ့နေရာတဏှာကိန်းတဲ့နေရာဖြစ်ရင်အဲ့စိတ်ကိုမှီပြီးတော့ဖြစ်တယ်တည်ရင်လည်းအဲ့ဒီစိတ်ကိုအကြောင်းပြုပြီးတော့မှီပြီးတော့ပဲတည်ရတယ်ဒီတော့အတွင်းဣစ္ဆတိကယရဏ6ပါးဟာတဏှာဖြစ်တဲ့နေရာတွေတဏှာပင်မဲ့ဆိုရင်လိုက်ရှာပြီးတော့ပယ်ရတော့မှာဆိုတော့သူနေတဲ့နေရာတွေသူရှိတတ်တဲ့နေရာတွေကိုသိထားတာအကျိုးထူတာပဲပေါ့ကို့အတွက်အချင်းနှီးမဖြစ်ဘူးဆင်းရဲကုန်ကြလို့ဆင်းရဲအကြောင်းကိုလိုက်တတ်တဲ့နေရာမှာသူနေတဲ့နေရာတွေကိုအခုသိလာပြီပေါ်ထုတ်လာနိုင်ပြီဒါတော့သူလာတက်တဲ့နေရာသူကိန်းတက်တဲ့နေရာတွေကိုတတိထားစောင့်ကြည့်တော့တာပေါ့ဘယ်မှာမှရှာစရာမလိုကိုမျက်စိကိုအကြောင်းပြုပြီးတော့ပဲဖြစ်တတ်တယ်ဆိုတော့ကိုထဲမှာပဲပြန်ရှာကိုရဲ့နားကိုအကြောင်းပြုပြီးတော့တဏှာဖြစ်လာတတ်တယ်နှာခေါင်းကိုအကြောင်းပြုပြီးတော့ဖြစ်လာတတ်တယ်ရှာကိုအကြောင်းပြုပြီးတော့ဖြစ်လာတတ်တယ်ကိုကိုအကြောင်းပြုပြီးဖြစ်လာတတ်တယ်စိတ်ကိုအကြောင်းပြုပြီးတော့ဖြစ်လာတတ်တယ်ဆိုတော့ဒါတဏှာရှိတဲ့နေရာသိသွားတာကို့အတွက်အမျက်ရတာပေါ့နောက်တစ်ခါဘုရားရှင်ကရူပါလောကေပြိယာရူပံတာတာရူပံအစင်းရူပါယုံတို့ဟာလဲချစ်အပ်ตายအပ်တော်တဘောတွေပဲအစင်းကတော့မြဲတဲ့အတိုင်းပဲနှစ်သက်ဘွယ်ကောင်းသောလောကသမုတ်ထားတဲ့ချောသောလှသောဆိုတဲ့အစင်းတွေမြဲတဲ့အခါချစ်သွားကြတာပဲခင်သွားကြတာပဲအဲ့တော့မျက်စိနဲ့မြင်နေရတယ်အဲ့ဒီအစင်းတွေကတဏှာကိန်းတက်တဲ့နေရာတွေတဏှာဖြစ်တက်တဲ့နေရာတွေဒါကြောင့်ဒီအစင်းမှာတဏှာလာရှိတက်တယ်တဏှာလာပြီးကိန်းတက်တယ်အစင်းကိုစောင့်ကြည့်မယ်ဟောအစင်းဆိုတာအစင်းရူပါယုံဆိုတဲ့ယုတ်တရားတတ္တတာဖြစ်တယ်ဥပါဒါယုတ်တတ္တတာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးလို့အဲ့ဒီလိုဆင်ခြင်ပြီးတော့မလိုခြင်းအောင်စောင့်ပြီးတော့ပေးရမှာပေါ့အခုတော့သူနေတဲ့နေရာကိုရှာတော့
နေရာတွေ့သွားပြီအဆင်းတွေမှန်တပြမှာနှစ်သက်ဖွယ်ကောင်းနေသောตายาเวก้องနေတော့အဆင်းတွေမှာတနာကိမ့်တက်တယ်နောက်တကသတ္တာလောကေပိယရူပံသာတရူပံအတန်တွေတချို့အတန်တွေကြတော့အယံဆွဲလန်းတာအယံကြိုက်တာအဲ့ဒီအတန်တွေကြားပြီဆိုရင်သတိထားအဲ့အတန်ကိုအကြောင်းပြုပြီးတော့တနာပေါ်လာမယ်ဒီအတန်မှာတနာကိမ့်တက်တယ်ဒါဆိုရင်တနာဖြစ်တဲ့နေရာသိသွားနောက်တစ်ခါကန္တာလောကေပိယရူပံသာတရူပံအနတ်ဟာလေချက်ရတာရအတော်သဘောပဲအနတ်လေးမွေးနေတယ်အနတ်လေးကသင်ပြန့်နေတယ်ဆိုအဲ့မှာဆွဲလန်းမှုတတ်မှတ်မှုလိုချင်မှုချစ်ခင်မှုဆိုတဲ့တဏှာဖြစ်တော်တာပဲဒါကြောင့်နှစ်သက်ဝယ်ကောင်းသောตายာဝယ်ကောင်းသောအနတ်ဟာတဏှာလာပြီးနေတတ်တဲ့နေရာလို့သိသွားရတာလောကေပိယရူပံသာတရူပံချိုချင်းဖံခငန်ဆတ်ဆိုတဲ့အရာတာပဲသူတို့ကလည်းနှစ်သက်ဖွယ်ကောင်းတဲ့အနေအထားမှာရှိနေမယ်တာယာဝဲကောင်းတဲ့အရာတာလေးတွေဖြစ်နေမယ်ဆိုရင်အဲ့ဒါတဏှာလာဖြစ်မယ်နေရာမယ်ဒီရတာယုံဆိုတဲ့အရာတာ6ပါးကတဏှာဖြစ်တဲ့နေရာသိသွားပြန်ဘုဒ္ဓဘာလောကေပိယရူပံသာတရူပံထိတွေ့ရတဲ့အထိအတွေ့ဘုဒ္ဓဘာယုံတရားတွေအဲ့ထိတွေ့စရာအာယုံတွေကလည်းပဲနှစ်သက်ဖွယ်ကောင်းတယ်၊ตายာဝယ်ကောင်းတယ်နှစ်သက်စရာအထိအတွေ့ထိလိုက်ရင်အရန်ကောင်းတယ်၊ตายာဝယ်ကောင်းတယ်အထိအတွေ့အဲ့ဒီအထိအတွေ့အာယုံတွေ့ပြီဆိုရင်ဒီမှာတဏှာဖြစ်တတ်တယ်လို့တဏှာရှာခြင်းအဲ့ဒီမှာရှာရမယ်လို့သိပေးရနောက်ဓမ္မာလောကေပိယရူပံသာတရူပံဓမ္မာယုံသဘောတရားတို့ကစိတ်ထဲမှာပေါ်လာတတ်တယ်အဲ့ဒီအာယုံတရားတွေကလည်းချစ်အပ်ตายာအတော်စိတ်ထဲမှာတွေးမယ်ဆိုရင်ตายာဝယ်ကောင်းသောအာယုံမျိုးတွေအဲ့ဒါတွေကလည်းတဏှာလာဖြစ်တဲ့နေရာပဲဒါကြောင့်ပြင်ပကအစင်အတန်အနံ့အရာသာအထီးအတွင်ဓမ္မယုံသဘောတရားဒီအာယုံ6ပါးတရားတို့မှာတဏှာဖြစ်တတ်တဲ့နေရာတွေတဏှာကိမ့်တတ်တဲ့နေရာတဏှာရဲ့အိမ်တွေပဲလို့သိသွားသိသွားတော့သူနေတဲ့နေရာကိုသိရင်စောင့်ကြည့်မှာပေါ့အစင်းမှာလည်းစောင့်ကြည့်နေမယ်အတန်မှာလည်းစောင့်ကြည့်မယ်အနတ်မှာလည်းစောင့်ကြည့်ရမယ်အရာသာမှာလည်းစောင့်ကြည့်ရမယ်အထီးတွေအာယုံမှာလဲစောင့်ကြည့်ရမယ်အတွေးအကြံဓမ္မယုံသဘောတရားတွေမှာလဲစောင့်ကြည့်ရမယ်တတိနဲ့စောင့်ကြည့်ပြီးတော့တဏဖမ်းပါပေါ့အော်အစင်းကိုချစ်သွားပြီအတန်ကိုကြိုက်သွားပြီဟဲ့အနံ့ကိုကြိုက်သွားပြီအရာသာမှာမျောသွားပြီအထီးအတွေ့မှာမိန်မောသွားပြီအတွေးအကြံနဲ့မျောနေပြီအဲဒါဆိုရင်တဏဖြစ်နေပြီဆိုတာသွားတွေ့ဒါကြောင့်မလို့ဘာဟိရာယရဏ6ပါးတို့ကိုတတိထားစောင့်ကြည့်ပြီးတော့ဉာဏ်နဲ့ဆင်းခြင်းပြီးတော့ယုံနံဓမ္မခွဲချမ်းစိတ်ဖြာပြီးတော့ဖြစ်ခြင်းပြတ်ခြင်းကိုမြင်အောင်ရှုပြီးအမြဲခြင်းမြင်တဲ့ဉာဏ်ပေါ်လာသည့်အထိအာထုတ်ပြီးတော့တဏှာပယ်ရတာအခုတော့သူနေတဲ့နေရာတွေသိသွားပြီသူနေတဲ့နေရာတွေကမျက်စိနဲ့မြင်နေရသောအဆင်းတွေနှစ်သက်ဖွယ်ตายာဖွယ်ရှိတဲ့အဆင်းတွေနာရကြနေရသောနှစ်သက်ပွဲတာယာပွဲသဘောရှိတဲ့အတန်တွေနှာခေါင်းနဲ့ရှူနေတဲ့နှစ်သက်ပွဲတာယာပွဲရှိတဲ့အနံ့တွေရှားပေါ်ရောက်လာသောနှစ်သက်ပွဲတာယာပွဲသဘောရှိတဲ့အရာသာတွေခန္ဓာကိုယ်နဲ့ထိတွေ့ရသောနှစ်သက်ပွဲတာယာပွဲသဘောရှိတဲ့အထိအတွေ့တွေစိတ်နဲ့ထိတွေ့ရသောတာယာပွဲနှစ်သက်ပွဲသဘောရှိတဲ့ဓမ္မယုံသဘောတရားတွေဒါတွေဟာတဏှာအိမ်တွေပဲဒီမှာတဏှာလာဖြစ်တယ်သိလိုက်တာနဲ့ဆင်းရဲကိုကုံအောင်လှုပ်ချင်တဲ့အတွက်ဆင်းရဲကိုဖြစ်စေတဲ့အကြောင်းကိုပယ်တတ်နိုင်ဖို့လမ်းစာတွေ့သွားတာပေါ့အဲ့လိုမျိုးအတွင်းကဣစ္ဆဒိကယရဏ6ပါးအပြင်ကဘာဟိရာယရဏ6ပါးတို့ဟာတဏှာဖြစ်တဲ့နေရာတွေလို့သ
ိပြီးသွားတဲ့အခါမှာမျက်စိနဲ့အဆင်းနဲ့သွားဆုံတော့သူကမြင်သိစိတ်ဖြစ်မယ်အဆင်းသိစိတ်လို့လည်းခေါ်တာပေါ့နားနဲ့အသံနဲ့သွားဆုံရင်ဈာတိစိတ်ဖြစ်မယ်သောတာဝိညာဏဖြစ်မယ်ဒါကိုအသံသိစိတ်လို့လည်းခေါ်ရတာပေါ့အနံ့နဲ့ဒီဘက်ကနှာခေါင်းနဲ့သွားပြီးတော့ထိပြန်တော့လေအနံ့သိစိတ်ဖြစ်တယ်နံသိစိတ်လို့လည်းခေါ်တယ်ကြာနဲ့အပြင်ကအရသာနဲ့သွားထိတော့အရသာသိစိတ်လို့ခေါ်တယ်စိဉ္ဝဝိညာဏတဏှာဖြင့်အရသာသိစိတ်စာသိစိတ်လို့လည်းအလွယ်ခေါ်နေကြအမှန်တော့အရသာသိတဲ့စိတ်ပါခန္ဓာကိုယ်နဲ့ပြန်ပါကဘုဒ္ဓဘာယုံနဲ့ထိတဲ့အခါမှာထိသိစိတ်ဘုဒ္ဓဘာယုံကိုသိတဲ့စိတ်အဲ့ဒီစိတ်ဖြစ်လာစိတ်နဲ့အတွေ့အကြံဓမ္မယုံတို့ထိတဲ့အခါမှာတွေ့သည့်စိတ်ခြံသည့်စိတ်ဆိုပြီးတော့ဖြစ်လာအဲ့ဒီသိစိတ်လေးတွေကိုလိုက်ကြည့်တော့သက္ကုဝိညာဏလောကေပိယရူပံသာတာရူပံမြင်သည့်စိတ်ဆိုတဲ့သက္ကုဝိညာဏအကိုကဩမြင်တာကိုသိတယ်ဆိုပြီးတော့ငါသိတာအဲ့သိတာငါရဲ့သိစိတ်ရောဆွဲသွားပြန်ရောဒါကြောင့်မလို့သိစိတ်မှာကိုခြေအတရာအတော်သဘောရှိအဲ့ခြေအတရာအတော်သဘောရှိတဲ့သိစိတ်မှာကိုတဏှာကလာဖြစ်တာတဏှာအဲ့ဒီမှာဂိမ်းတယ်အတန်ဒီနားတောင်ပြီးတော့ဈာသိစိတ်ဖြစ်တော့လေအဲ့ဒီဈာသိစိတ်မှာတဏှာလာဖြစ်တယ်ဒါငါသိတာငါရဲ့ဈာသိစိတ်ဒီလိုစွဲတယ်အနတ်လည်းဒီတိုင်းပဲအနတ်ကိုရလို့အနန္တိစိတ်ဖြစ်တဲ့အခါအဲ့နန္တိစိတ်မှာကိုတဏှာလာဖြစ်တယ်အရသာသိတော့အရသာသိစိတ်ဖြစ်တဲ့အချိန်မှာအဲ့ဒီအချိန်မှာလဲငါရဲ့သိစိတ်အရသာကိုငါသိတာအဲ့အရသာသိနေတာဒါငါရဲ့သိစိတ်လို့စွဲတော့အဲ့မှာတဏှာလာဖြစ်တယ်ထိတွေ့ကင်တွေ့လိုက်ထိလိုက်ကင်ပြီးတော့ထိသိစိတ်ဖြစ်တော့လဲနှစ်သက်ဘွယ်တရားဘွယ်သဘောရှိတော့ငါရဲ့သိစိတ်လို့စွဲတော့အဲ့ဒီသိစိတ်မှာလဲတဏှာဖြစ်ပြန်တွေ့သည့်စိတ်မှာလည်းဒီနေ့အတိုင်းပဲတဏှာဖြစ်တယ်ဒီတော့ဝိညာဏ6ပါးသက္ခုဝိညာဏမြင်သည့်စိတ်သောတာဝိညာဏကြားသည့်စိတ်ခန္ဓာဝိညာဏနာမ်သည့်စိတ်စိဉ္ဝဝိညာဏအယတာသည့်စိတ်ကာယဝိညာဏထိသည့်စိတ်မနောဝိညာဏတွေ့သည့်စိတ်အဲ့ဒီဝိညာဏ6ပါးတို့ဟာတဏှာနေတဲ့နေရာတွေတဏှာဖြစ်တဲ့နေရာတွေလို့သိသွားရတယ်ဘုရားကအဲ့ဒီလိုဟောပြတဏှာဖြစ်ရင်အဲ့ဒီနေရာမှာဖြစ်တယ်တဏှာကိန်းရင်အဲ့ဒီနေရာမှာကိန်းတယ်ဒါဆိုဘယ်နေရာမှာတဏှာကိုရှင်းမလဲဘယ်နေရာမှာတဏှာကိုပယ်တတ်မလဲဆိုနေရာတွေ့သွားတာပေါ့သင်ရခြင်းအကြောင်းတရားသမှုတရားသစ္စာဘယ်နေရာမှာရှိတယ်လဲဘယ်နေရာမှာဖြစ်တတ်တယ်လဲသိတော့ကိုယ်အတွက်အကျိုးထူတာပေါ့ဒီလိုမျိုးသိစိတ်တွေပေါ်လာတော့သိစိတ်နဲ့ရှင်တွဲပြီးတော့ပေါ်လာတဲ့အာယုံထိမှုသဘောဖတ်တာဖြစ်တယ်မျက်စိမှာအာယုံထိသဘောဟာသက္ကုတံဖတ်တာနား၌ထိမှုဟာသောတာတံဖတ်တာဒါသူကနာမ်သဘောတရားယုတ်ထိတဲ့သဘောကိုပြောတာမဟုတ်အာယုံကိုရသွားတာအာယုံကိုတိသွားတာဒီသဘောပဲအဲ့ဒါအာယုံထိတယ်လို့ခေါ်တယ်ဂါနတံဖတ်တာနှာခေါင်း၌ထိမှုစိဉ္ဝတံဖတ်တာရှာ၌အာယုံထိမှုကာယတံဖတ်တကိုကာယကာယပတာရ၌အာယုံနဲ့ထိမှုမနောတံဖတ်တစိတ်၌အာယုံထိမှုအဲ့ဒီသဘောတွေကလည်းပိယရူပံသာတာရူပံတွေပဲချစ်အပ်တာယာအတောသဘောတွေပဲဖတ်တကိုယ်တိုင်ကိုယ်ကချစ်အပ်တာယာအတောသဘောရှိတယ်ဒါငါရဲ့ဖတ်တာပဲအခုအာယုံကိုထိသိလိုက်တဲ့သဘောဟာဒါငါးပိုင်းငါးဆိုင်ဟာပဲလို့ဒီလိုမျိုးပဲထင်တယ်အဲ့တော့ဖတ်တာသဘောတရားဖတ်တာ6ပါးသက္ကုတံဖတ်တာမျက်စိ၌အတွေ့သောတာတံဖတ်တာနား၌အတွေ့ခန္ဓာတံဖတ်တာနှာခေါင်း၌အတွေ့စိဉ္ဝါတံဖတ်တာရှား၌အတွေ့ကာယတံဖတ်တာကိုယ်၌အတွေ့မနောတံဖတ်တာစိတ်၌အတွေ့ဆိုတဲ့ဒီဖတ်တာ6ပါးတို့ဟာ
တဏှာဖြစ်တဲ့နေရာတွေလို့သွားပြီးတော့တွေ့ရဒါဆိုရင်ဆင်းရဲရဲ့အကြောင်းတရားဘယ်မှာနေတာလဲဘယ်မှာပေါ်တတ်တာလဲဘယ်မှာဖြစ်တာလဲသိသွားတော့အကျိုးထူတာပေါ့အဲ့လိုဖတ်တာဖြစ်လာတော့ဖတ်တာဖြစ်ရင်ဝေဒနာဖြစ်မယ်ဒီဝေဒနာကသက္ကုတံပတ္တစာဝေဒနာမျက်စိအတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာဆိုတာရှိတယ်အဲ့ဒီခံစားမှုဝေဒနာမှာချစ်အပ်သားရအတော့သဘောသွားတွေ့ရသူကကောင်းတာတွေခံစားနေလို့ချင်းဒါကိုပြန်ပြီးตายရတာကိုအဲ့ဒီကောင်းတဲ့ဝေဒနာကလည်းမျက်စိအတွေ့အကြုံဖြစ်တဲ့အခါရှိတယ်သောတာတံပတ္တစာဝေဒနာနာအတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာရှိတယ်ခန္ဓာတံပတ္တစာဝေဒနာနှာခေါင်းအတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာရှိတယ်ဇိဝါတံပတ္တစာဝေဒနာရှားအတွေ့အကြုံဖြစ်သောခံစားမှုဝေဒနာရှိတယ်ကာယတံပတ္တစာဝေဒနာကိုယ်အတွေ့အကြုံဖြစ်သောခံစားမှုဝေဒနာရှိတယ်မနောတံပတ္တစာဝေဒနာစိတ်အတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာဆိုတာရှိတယ်ဒီတော့ကအဲ့ဒီဝေဒနာကလည်း6ပါးသွားတွေ့တယ်။ဘာတွေကြောင့်ဖြစ်တာလဲ။မျက်စိအတွေ့အကြုံဖြစ်တယ်၊နားအတွေ့အကြုံဖြစ်တယ်၊နှာခေါင်းအတွေ့အကြုံဖြစ်တယ်၊ချားအတွေ့အကြုံဖြစ်တယ်၊ကိုယ်အတွေ့အကြုံဖြစ်တယ်၊စိတ်အတွေ့အကြုံဖြစ်တယ်။အဲ့တော့သူတို့ကိုသက္ကုတံပတ္တစာဝေဒနာ၊သောတာတံပတ္တစာဝေဒနာ၊ခာနာတံပတ္တစာဝေဒနာ၊ဇိဝါတံပတ္တစာဝေဒနာ၊ကာယတံပတ္တစာဝေဒနာမနောတံပတ္တစာဝေဒနာလို့ခေါ်တယ်ဒီဝေဒနာ6ပါးတို့မှာတဏှာဖြစ်တယ်ဒီဝေဒနာ6ပါးတို့မှာတဏှာကိန်းတယ်အဲ့တော့တဏှာဘယ်နေရာမှာရှိသလဲတဏှာဘယ်နေရာမှာဖြစ်တတ်သလဲသိသွားရတာပေါ့အကျိုးထူတယ်ဆင်းရဲတွေပေးနေတော့ကာမဘုံရူပဘုံအာရူပဘုံစသည်ဖြင့်ဘုံဘဝတွေအမျိုးမျိုးကိုပေးနေတော့လူနဲ့ပြန်မှာတရိษံဆိုတဲ့ကိုယ်ပြသောတတ္တဝါတွေကိုဖြစ်နေစေသောဆင်းရဲအမျိုးမျိုးကိုပေးတတ်သောပဋိသင်္ဍေနေခြင်းဆင်းရဲကိုပေးတတ်သောအိုခြင်းဆင်းရဲကိုပေးတတ်သောသေခြင်းဆင်းရဲကိုပေးတတ်သောဆိုရင်မှုငိုကြွေးမှုကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုပြင်းစွာပင်ပန်းမှုဆိုတဲ့ဆင်းရဲတွေကိုဖန်တီးတတ်သောမချင်မနစ်တတ်တဲ့တတ္တဝါသင်္ခါရတွေနဲ့အတူနေခိုင်းသောချစ်ခင်တဲ့တတဝါသင်္ခါရတို့နဲ့ခွဲခိုင်းသောလိုချင်တာတွေကိုမပေးတတ်သောဆင်းရဲတွေအဲ့ဒီဆင်းရဲတွေကိုပေးတတ်သောတဏ္ဍာအဲ့ဒီဆင်းရဲတွေကိုပေးတဲ့တဏ္ဍာအခုတွေ့ပြီသူပဲနေရာမှာနေတာလေသူဟာဝေဒနာ6မျိုးတို့မှာလာပြီးတော့နေတယ်ဝေဒနာ6မျိုးတို့မှာလာပြီးတော့ဖြစ်တယ်တွေ့သွားတော့ဆင်းရဲရဲ့အကြောင်းတရားရဲ့နေတဲ့နေရာသိသွားတော့ရှင်းလို့လွယ်တာပေါ့ဒီတော့ခံစားမှုဝေဒနာဖြစ်လာနှစ်သက်နေတဲ့အခါမျိုးသာယာနေတဲ့အခါမျိုးမှာဒါကမမြဲခြင်းပြန်ဆင်ခြင်းပေးပြီးတော့တဏှာဖြစ်တဲ့နေရာမှာပဲတဏှာကိုပယ်နိုင်အောင်ကြိုးစားရတာပေါ့အဲ့လိုဝေဒနာမှာတဏှာဖြစ်တယ်လို့ဝေဒနာတစ်ခုတည်းမှာပဲဖြစ်တာလားမဟုတ်ဘူးနန္တရားတွေတိစိတ်ကဖြစ်လာတဲ့အခါကျတော့သူနဲ့ရှင်ပြီးတော့ဖတ်တာဝေဒနာတို့ပညာစေတနာတို့စားတဲ့စေတသိက်တွေကဖြစ်လာဖြစ်လာတဲ့တည်းမှာတင်ညာဆိုတာပါလာတယ်ရူပတင်ညာရုပ်၌မှတ်သားမှုဆိုတာရှိတယ်ဒီရုပ်ကိုပဲဒါဘသူရုပ်ဒါဟာဘလို့တန်တန်းစသည်ဖြင့်မှတ်သားနေတယ်ဒါကဘာយ៉ាងအဲ့ဒါရူပတင်ညာပဲအစင်းမှာမှတ်သားတာအတ္တမှာမှတ်သားတော့တတ္တတင်ညာအနတ်မှာမှတ်သားတော့ခန္ဓာတင်ညာအယတမှာမှတ်သားတော့ရတ္တတင်ညာအထီးတွေ့မှာမှတ်သားတော့ဘောဓဘတင်ညာဓမ္မယုံသဘောတရားတွေမှာမှတ်သားတော့ဓမ္မတင်ညာလို့တင်ညာ6ပါးရှိပြန်မှတ်နေကြတာပဲအဲ့တော့ဒါကဘုသူစကားတန်ဒီအတန်ကဘုသူအတန်ဒါတွေကမှတ်မိနေတာတင်ညာနဲ့မှတ်ထားလို့ဒါကဘာပန်းရဲ့အနတ်ဒါကလူနဲ့ဒါကတရိษံနဲ့ဒါကပန်းနဲ့အဲ့လိုအနတ်တွေလည်းခွဲခြားပြီးသိတယ်
အရာသာတွေလည်းဒါကတရားအရာသာဒါကစာအရာသာစသည်ဖြင့်အရာသာတွေကိုလည်းခွဲခြားပြီးတော့မှတ်ထားလို့မှတ်သားပြီးတော့သိအဲ့ဒီတင်ညာတွေဟာအစင်အတန်းအနံ့အရာသာအထည်အတွင်းနဲ့ဓမ္မယုံသဘောတရားတို့မှာလာမှီပြီးတော့ဖြစ်တယ်အဲ့ဒီအာယုံမှာမှီဖြစ်တဲ့ဒီတင်ညာတရားကိုကချက်အတရာအတော်သဘောရှိဒါငါမှတ်သားတာငါရဲ့မှတ်သားမှုအစသည်ဖြင့်ဆွဲလန်းတာကိုဒါကြောင့်လေတင်ညာ6ပါးကိုကတဏှာအိမ်ပဲတဏှာဖြစ်တဲ့နေရာတဏှာကိန်းတဲ့နေရာဒီတော့ရူပတင်ညာမှာတဏှာဖြစ်တတ်တယ်သိပေးရတထတင်ညာအတန်တိုင်းမှတ်သားမှုမှာတဏှာဖြစ်တတ်တယ်ခန္ဓာတင်ညာမှာတဏှာဖြစ်တတ်တယ်ရတတင်ညာမှာတဏှာဖြစ်တတ်တယ်ဘုဒ္ဓဘာတင်ညာမှာတဏှာဖြစ်တတ်တယ်ဓမ္မတင်ညာမှာတဏှာဖြစ်တတ်တယ်သိသွားတော့အကျိုးထူတာပေါ့တဏှာပဲနေရာမှာကိန်းတက်တယ်လေအဲ့တော့တင်ညာမှာဖြစ်တယ်လို့စေတနာရှိသေးတယ်သိစိတ်ဖြင့်စေတနာကလည်းပါတော့ရူပတင်စေတနာအစင်းကိုကြည်နေတဲ့အချိန်မှာအဲ့ဒီအစင်းမှာစေစော်တဲ့စေတနာရှိအဲ့ဒါကိုရူပတင်စေတနာအစင်း၌စေစော်မှုတတ္တတင်စေတနာအတန်၌စေစော်မှုခန္ဓာတင်စေတနာအနတ်၌စေစော်မှုရတတင်စေတနာအရတာ၌စေစော်မှုဘုဒ္ဓဘာတင်စေတနာအထီးတွေအာယုံ၌စေစော်မှုဓမ္မတင်စေတနာဓမ္မယုံ၌စေစော်မှုဆိုတဲ့စေတနာ6ပါးရှိပြန်အဲ့ဒီစေတနာ6ပါးကလည်းပြရူပံတာထရူပံပဲချစ်အပ်တာယအတောသဘောရှိအဲ့ဒီလိုချစ်အပ်တာယအတောသဘောရှိတဲ့ဒီစေတနာ6ပါးမှာဒီသင်္ခါရခန္ဓာတွေမှာတဏှာကိန်းတယ်တဏှာကိန်းတဲ့နေရာတစ်ခုထပ်တွေ့ပြန်တဏှာဘယ်နေရာမှာကိန်းတယ်လဲဆိုတော့စေတနာမှာကိန်းတယ်စေတနာဘယ်နှပါးရှိတယ်လဲ6ပါးဘာတွေကိုအကြောင်းပြုပြီးဖြစ်တဲ့စေတနာတွေလဲရူပသင်စေတနာတတ္တသင်စေတနာခန္ဓာသင်စေတနာရတ္တသင်စေတနာဘုဒ္ဓဘာသင်စေတနာဓမ္မသင်စေတနာလို့သွားပြီးတွေ့စေတနာမှာဖြစ်တော့နောက်အဲ့ဒီအစင်းကိုပဲတက်မှတ်မှုဖြစ်နေပြန်တော့အစင်းကိုအကြောင်းပြုပြီးဖြစ်နေတဲ့တက်မှတ်မှုတဏှာဖြစ်ဒီတဏှာမှာကိုပဲပြန်ပြီးတော့တဏှာကပြန်ကိန်းတယ်တဏှာကိုအကြောင်းပြုပြီးတဏှာကထပ်ကိန်းတက်ပြန်တယ်လိုချင်ပြီးလိုချင်ရင်ပေါ့လိုချင်မှုကိုအကြောင်းပြုပြီးတော့အဲ့လိုချင်နေတာကိုကငါပဲလို့ဆွဲလန်းနေတယ်ငါဥစ္စာပဲလို့ဆွဲလန်းနေတော့ရူပတဏှာမှာတဏှာပြန်ကိန်းတယ်ตาရနေတာအစင်းကိုလို့အစင်းကိုကြည့်အစင်းနဲ့ပတ်သက်ပြီးตาရနေတဲ့အချိန်မှာပဲနောက်ထပ်တဏှာထပ်ဖြစ်တယ်အစင်းနဲ့ပတ်သက်ပြီးတော့ချစ်ခင်နေတဲ့အချိန်မှာပဲနောက်ထပ်ချစ်ခင်မှုထပ်ပေါ်လာဆင့်ပွားပေါ်လာဒါကြောင့်ရူပတဏ္ဍတတ္ထတဏ္ဍခန္ဓာတဏ္ဍရတ္တတဏ္ဍဖုဒ္ဓဘာတဏ္ဍဓမ္မတဏ္ဍဆိုတဲ့တဏ္ဍ6ပါးသူတို့ကိုကပြရူပံတတ္ထရူပံဖြစ်နေတယ်အဲ့ဒီတဏ္ဍပေါ်မှာဆင့်ခဲ့ပြီးတော့ပဲတဏ္ဍပြန်ဖြစ်တတ်တယ်အဲ့တော့တဏ္ဍကတတိလွင့်တဏှာပင်းတဏှာတဏှာပင်းတဏှာပေါ်ဖြစ်နေတဲ့တဏှာပေါ်ကိုအကြောင်းပြုပြီးတော့နောက်ထပ်တဏှာထပ်ဖြစ်တတ်တဲ့အကြောင်းကိုမြတ်စွာဘုရားဟောပြတယ်။နောက်တစ်ခါဘုရားရှင်ကရူပဝိတ္တကောတတ္ထဝိတ္တကောခန္ဓာဝိတ္တကောရတ္တဝိတ္တကောဖုဒ္ဓဘာဝိတ္တကောဓမ္မဝိတ္တကောဆိုပြီးတော့အတွေးအကြံဝိတ္တ6ပါးကိုဟောပြတော်မူပြန်တယ်။အစင်းကိုတွေးနေတယ်။အတန်ကိုကြံနေတယ်။အနံ့ကိုတွေးလူချင်းစိတ်နဲ့တွေးကြံအရာတာကိုတွေးကြံအထီးအတွေ့အာယုံကိုတွေးကြံဓမ္မယုံသဘောတရားတွေကိုတွေးကြံအဲ့လိုတွေးကြံနေတဲ့ဝိတက်အဲ့ဒီဝိတက်ကိုကဒါငါရဲ့တွေးကြံမှုဆိုပြီးတော့ချစ်အတာယအတော်သဘောရှိတဲ့အရာတွေပဲအဲ့ဒီဝိတက်6ပါးမှာလဲတဏှာဖြစ်တယ်ဝိတက်6ပါးမှာတဏှာကိန်းတယ်လို့ဘုရားရှင်ဟောပြအဲ့တော့ဆင်းရဲတွေပေးနေတဲ့တဏှာအဲ့ဒီနေရာတွေမှာလိုက်နေတာပေါ့နောက်တစ်ခါမြတ်စွာဘုရားကရူပဝိစာရောလောကိပိယရူပံတာတာရူပံယုတ်ကိုအဲ့ဒီယုတ်မှာသုံးသက်ယုတ်ကိုတွေးကြံပြီးတော့အဲ့ဒီအစင်းအာယုံမှာပဲသုံးသက်မျိုးစုံသုံးသက်တာပေါ့ဒါဟာဘုသူ့ရဲ့အစင်းဘလိုလေးသဘောရှိတယ်မျက်နှာလေးကဘလိုနှာခေါင်းလေးကဘလိုစသည်ဖြင့်အာယုံကိုသုံးသက်အာယုံကိုသုံးသက်တာဝိစာရလို့ခေါ်တယ်။အဲဒီအာယုံကိုသုံးသက်ရင်လည်း
ရူပဝိสารတတဝိสารခန္ဓာဝိสารရတဝိสารဖုဒ္ဓဘဝိสารဓမ္မဝိสารဆိုပြီးတော့ဝိสาร6မျိုးပြလာယုံမှာသုံးတတ်နေတော့ရူပဝိสารအတန်ကိုသုံးတတ်နေတော့တတဝိสารအနံ့ကိုသုံးတတ်နေတော့ခန္ဓာဝိสารအရတာကိုသုံးတတ်နေတော့ရတဝိสารအထီးတွေကိုသုံးတတ်နေတော့ဖုဒ္ဓဘဝိสารဓမ္မယုံသဘောတရားတွေကိုအတွေးအကြံအာယုံတွေကိုသုံးတတ်နေတော့ဓမ္မဝိสารအဲ့ဒီဝိสารသဘောတရားတွေကိုကချစ်အပ်ပါရအတော်သဘောရှိတယ်အဓိကတော့နှစ်သက်ဘွယ်အာယုံတွေမှာဖြစ်နေတာပေါ့အဲ့ဒီချစ်အပ်ပါရအတော်သဘောရှိတဲ့အာယုံသုံးတတ်မှုဝိสารတရားတို့မှာတဏှာဖြစ်တယ်အဲ့ဒီမှာတဏှာကိန်းတယ်ဒါကိုကဣဒံဝုဇ္ဇတိဘိကဝေဒုက္ခသမုဒယံအရိယသစ္စံအဲ့ဒီတရားကိုကဆင်းရဲရဲ့အကြောင်းဖြစ်သောအရိယတို့ရဲ့အမှန်တရားသစ္စာတရားပဲအဲ့ဒီသမုဒယသစ္စာတည်းဟူသောဆင်းရဲအကြောင်းတရားသည်ယခုပြခဲ့သောတရားတွေမှာဂိမ့်တယ်အဲ့ဒီတရားတွေမှာဖြစ်တယ်တဏှာဟာဒီနေရာမှာဖြစ်တယ်တဏှာဟာဒီနေရာမှာဂိမ့်တယ်တဏှာဟာဒီနေရာမှာနေတယ်လို့ဘုရားရှင်ကတဏှာရဲ့နေရာကိုပြသွားတယ်ဆင်းရဲကိုဖြစ်စေသောဆင်းရဲရဲ့အကြောင်းတရားဖြစ်တဲ့နေရာတွေကိုပြသွားတဲ့အတွက်ကြောင့်တရားနာသူအပေါင်းသူတော်အကောင်းတို့ကကိုယ်ခန္ဓာမှာပဲကိုယ်ပြန်ဆင်ခြင်ပြီးတော့ဒီနေရာမှာတဏှာဖြစ်တယ်ဒီနေရာမှာတဏှာဖြစ်တတ်တယ်လို့တတိထားဖို့လိုတာပေါ့တတိထားရင်တဏှာကိုတွေ့လိမ့်မယ်တွေ့ရင်ပယ်နိုင်တာပေါ့အဲ့ဒီလိုအကျိုးထူးတွေရပြီးဆင်းရဲငြိမ်းသွားစေတယ်တကယ်ဆင်းရဲကိုငြိမ်းချင်တယ်ဆိုရင်တော့အဲ့ဒီလိုသူ့အကြောင်းကိုရှာမှဖြစ်မယ်အကြောင်းကိုရှာပြီးတော့ပယ်တတ်နိုင်ရင်အကျိုးဆင်းရဲတရားကိုရမှာမဟုတ်တော့ပဲငြိမ်းချမ်းလိမ့်မယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်ဘုရားရှင်ဟောပြတော်သစ္စာလေးပါးတရားတို့ကိုသိရှင်နားလဲသဘောပေါက်ကြ၍သိတဲ့သောတရားကိုသိပယ်တဲ့သောတရားကိုပယ်ပယ်ပြီးတော့ပွားတဲ့သောတရားကိုပွားပြီးတော့ဆင်းရဲချုပ်ရာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ။